ပကိုးဂျီဒီအိုင်ကြောင့်စီမံကိန်းမြေတွင်ကြာရောက်နေတယ်ဆိုပြီးတတိပေးစာပေးပို့ထားတဲ့နေအိမ်တွေကိုအာနာပိုင်တွေကအင်အားသုံးဖယ်ရှားလိုက်ပါတယ်။ပကိုးတက္ကသိုလ်နီးကလက်သမား60တုံးထံကနေပြီးခဲ့တဲ့23ရက်နေ့လောက်ကလည်းမြေအေကချောက်ရွာဝင်းကျင်ကိုပကိုးတက္ကသိုလ်တိုးချဲ့တိစောက်ဖို့အတွက်တင်းယူခဲ့တယ်လို့သိရပါတယ်။အဲဒီလိုတင်းယူခဲ့တာကိုအန်အေဒီအစိုးရတက်လာပြီးတဲ့နောက်မှာစီမံကိန်း
ါတယ်။အဲ့ဒီနောက်လက်သမားတွေကို140ပြ60မြေတကွက်စီနဲ့ရောဂျေးသိန်း30စီပေးပြီးတိုင်းဆိုးရကညှိနှိုင်းပေးခဲ့ပြီးမယ်လက်သမား6ဦးကတော့လက်မခံကြဘူးလို့ဆိုပါတယ်။အခုကိစ္စနဲ့ပတ်သက်ပြီးဘကိုးတက္ကသိုလ်ပါမောက်ခချုပ်ကိုတွေးဆုံမေးမြန်းဖို့တွားရောက်ခဲ့ပြီးမယ်။တွေးခွင့်မရခဲ့သလိုပါမောက်ခချုပ်အပါအဝင်ဘကိုးတက္ကသိုလ်ကအခွင့်ရအာဏာပိုင်ဥထွန်းထွန်းဦးနဲ့ဘကိုးခရိုင်အုပ်ချုပ်ရေးမှုတို့ကိုဖုံးတဲ့အကြိမ်ကြိမ်ဆက်သွယ်ခဲ့ပြီးမယ်။ပြန်လည်ဖြစ်ကြားခြင်းမရှိခဲ့ပါဘူးခင်ဗျာ။